Hello everyone ဒီနေ့ကတော့ MS စာကိုမေးခွန်းပုံစံလေးနဲ့သုံးပါမယ်နော် Okay ကြည့်လိုက်ကြရအောင် positive ဘက်မှာဆိုလို့ချင်း I know am နဲ့တွဲတယ် he she it ဆိုလို့ချင်း is နဲ့တွဲမယ် we you they ဆိုရင်တော့ are ကိုသုံးပါပေါ့ဒါကအကုန်လုံးသိကြပြီးသားဖြစ်မှာပါရှေ့မေးခွန်းပုံစံပြန်လုပ်တဲ့ခြားလို့ချင်း am ကရှေ့ကိုရောက်သွားမယ် verb ကရှေ့ကိုရောက်သွားမှာပေါ့ am I is he is she is it are ဆိုလို့ရှိရင်လည်းရှေ့ရောက်သွားမယ် are we are you are they အဲ့လိုမျိုးမိပါမယ် Okay ကြည့်ရအောင်ဒီဘက်က example လေးကိုကြည့်မယ်နော် What's your name မင်းနာမည်ကဘာတူလဲ David အမှားဆိုလို့ရှိရင်လည်း is is က your name ကရှေ့မှာတွေ့လေနော် Okay နောက်တစ်ခုကြည့်မယ် Are you married မင်းလက်ထပ်ပြီးသွားပြီလားအမှားဆိုလို့ချင်းလည်း are က you ရဲ့ရှေ့ကိုရောက်သွားမယ်နော် No I am not ဖြေလို့ချင်းတော့ I'm ပြီးတော့မှ am လာမယ် How old are you မင်းအသက်ဘယ်လောက်လဲအမှားဆိုလည်း are ကအရှိလေးမှာဖြစ်မယ်25 Are you a student မင်းကကျောင်းသားတစ်ယောက်လား Yes I am ငါကဟုတ်ပါတယ် Okay ဂျာကလေးကိုရဲ့အကြောင်းနဲ့ရှင်းပြီးပြောမယ်ပေါ့နော် Okay လိုက်ဖြည့်ကြည့်ကြပါ What's your name Are you married How old are you Are you a student Okay အောက်က example လေးကိုလည်းဆက်ဖတ်ကြမယ်နော် Am I late ငါနောက်ကျသွားရလား No you are on time မင်းကအချိန်မှန်ပဲမနောက်ကျဘူးပေါ့ကွာ Is your mother at home မင်းအမေအိမ်မှာလားမဆလဲ is လေးကိုရှေ့ထုတ်ထားတွေ့မယ်နော် No she's out သူအပြင်သွားတယ် Are your parents at home မင်းမိဘရဲ့အိမ်မှာလား No they are out သူတို့အပြင်သွားကြပါရဲ့ Is it cold in your roomမင်းအခန်းထဲမှာအေးလား Yes a little နည်းနည်းတော့အေးတယ် Your shoes are nice မင်းရဲ့ဖက်နှက်တွေကလှလိုက်တာဒါမှမဟုတ်ကောင်းလိုက်တာ like that Are they new သူတို့တွေကအသစ်တွေလားဖက်နှက်ကအသစ်လားလို့မေးရနော် Okay နောက်တစ်ခုကမေးခွန်းလေးတွေလုပ်ချင်တယ်ဟုတ်ပြီ We say is she at home သူမအိမ်မှာလားဒါမှမဟုတ်ချင်း Is your mother at home မင်းမေအိမ်မှာလားဒါပေမဲ့တချို့ဘယ်လိုပြောလို့မရဘူးလဲဆိုတော့ No is at home your mother အိမ်မှာမင်းမေလားအဲ့လိုမျိုးသွားပြီးလုပ်လို့မရဘူးပေါ့နော် grammatically မှားတယ်တချို့က verb လာမယ်ပြီးတော့မှ subject ပြန်လာမယ်ပေါ့နော်မိကုန်းမိတဲ့အခါမျိုးမှာဆိုရင် Are they new သူတို့ရဲ့အသက်တွေလားအမှားဆိုလို့ချင်း Are your shoes new မင်းရဲ့ဖက်နှက်တွေကအသက်တွေလားအချင်းနှစ်မျိုးလုံးသုံးလို့ရတယ် pronoun လည်းသုံးလို့ရတယ် subject acid ကိုလည်းသုံးလို့ရတယ်ဒါပေမဲ့ Are new your shoe ဒီလိုမျိုးကြီးတော့သွားပြီးတော့ရေးလို့မရပါဘူးเนาะဟုတ်ပြီဆက်ပြီးတော့မေးခွန်းနေမိတဲ့အခါမျိုးမှာဆိုရင်သူ့ရဲ့ question words လေးတွေရှိပါတယ်အဲ့ဒါလေးကိုလည်းဆက်ပြီးတော့လေ့လာကြည့်မယ်เนาะနေရာတွေကိုမေးစင်လို့ချင်းပွဲလေးနဲ့သုံးပါတယ်ဘယ်ရာလဲဒါကပါလဲအဲ့လိုမျိုးမေးချင်ရင်တော့ what နဲ့သုံးပါတယ်လူကိုမေးချင်ရင်တော့ who နဲ့သုံးတယ်ပေါ့เนาะဒါကဘယ်လိုရဲအဲ့လိုမျိုးကိုမေးချင် how ဘယ်လိုလဲဘာကြောင့်လဲအကြောင်းပြချက်ကိုမေးချင်ရင်တော့ why နဲ့မေးပါမယ် Okay ဆိုရတော့ငါမေးခွန်းလုပ်တဲ့အခါမျိုးမှာဆိုရင် verb လာမယ်ပြီးတော့မှ subject လာမယ်လို့ပြောရဲเนาะအခုဆိုမေးခွန်း words လေးတွေကလည်းထပ်ပြီးတော့ပါလာပြီအဲ့တော့မေးခွန်း words လေးတွေကိုဘယ်မှာထားမလဲအဲ့ဒါစဉ်းစားကြရလေးဖြစ်သွားပြီဟုတ်ပြီချေတို့သူက pattern ကိုတွေက question words လာမယ်ပြီးတော့မှ verb လာမယ်ပြီးတော့မှ subject လာမယ်အဲ့ဒီပုံစံလေးနဲ့ရေးပါမယ်เนาะ Okay ဆိုတော့ဆက်ဖတ်ကြည့်မယ် Where is your mother မင်းအမေဘယ်မှာလဲ Is she at home သူအိမ်မှာလား Okay နောက်နှစ်ခုပါကွာလဲဆိုတော့ question words က verb က subject ကပုံစံရေးထားတယ်ဒီဘက်ကကျတော့ question word မပါတော့ verb က subject ကအဲ့လိုပေါ့နော် Where are you from မင်းဘေးကလဲ Canada သူက Canada က What color is your car မင်းရဲ့ကားကဘာရောင်လဲ It's red အနီရောင် How old is Joe ကဘလောက်အသက်ဘလောက်လဲ He's 24 Okay How are your parents မင်းမိဘရောနေကောင်းရလား Are they well သူတို့နေကောင်းကြရလား Okay နော် These shoes are nice ဒီဖက်နှက်တွေကနော်ကြည့်ကောင်းတယ် How much are they သူတို့ဘလောက်လဲhow much ကဘလောက်များများ This hotel isn't very good ဒီ hotel ကအရင်တော့မကောင်းဘူး Why is so expensive ဘာဖြစ်လို့အလောက်တောင်ဈေးကြီးနေရလဲ
Okay နော်အဲ့ဆိုကျွန်တော်အောက်မှာကျတော့ construction form လေးကိုလေ့လာမယ် construction ဆိုတာအတူချုပ် what is ဆိုလို့ချင်း WHAT apostrophe s နဲ့ရေးထားတယ်သူကအတန်ထွက်ရင် was အဲ့လိုထွက်မယ် okay whose လို့ပြောရတဲ့ who is မှန်သိရမယ် house လို့ပြောရတဲ့ how is where လို့ပြောရတဲ့ where ဆိုရတဲ့ where is okay ဒါဆိုရမယ်လို့ထင်ပါတယ် okay နောက်တစ်ခုကကျတော့ဖြည့်ပုံဖြည့်နေတယောက်ကကိုယ့်ကိုအဲ့လိုမျိုးမေးလာတယ်ဒီလိုမေးခွန်းမျိုးနဲ့မေးလာပြီဆိုရင်တို့က short answer ဆိုရဲမေးခွန်းတူတူလေးနဲ့ answer တူတူလေးနဲ့ဖြည့်မယ်ပေါ့နော် okay အဲ့ဆိုလို့ချင်းဘယ်လိုဖြည့်မလဲဆိုရင်ကိုကဟုတ်တယ်ဆိုလို့ချင်း yes I am yes နဲ့သုံးမယ်ပေါ့နော် he ဆိုလို့ he she it ဆိုရင် is နဲ့ပေါ့ yeah he is yeah she is yeah it is okay we they you they ဆိုတော့ AI နဲ့တွဲမှာပေါ့ yes we are yes you are yes they are okay မဟုတ်ဘူးဆိုလို့ရှင်တို့က no နဲ့သုံးမယ် no I'm not he's not she's not is not we're not you're not they're not အဲ့လိုသုံးပါမယ် is ရဲ့အတူကောက်ပေါ့နော် is not ရဲ့အတူကောက်ချင် isn't လို့ထွက်တယ် are not ရဲ့အတူကောက်ဆိုရင်တော့ aren't လို့ထွက်ပါတယ်အဲ့တော့ကိုကနေပြီးတော့ is not တို့မှ are not လို့မပြောချင်ဘူးဆိုရင် isn't and နဲ့သုံးလို့ရတယ် no he isn't no she isn't no it isn't no we aren't no you aren't no they aren't we can answer like that are you tired မင်းမောပင်ပန်းနေလားနော် yes I am ဟုတ်တယ်ငါပင်ပန်းနေပါတယ်Are you hungry မင်းဘိုက်စားနေလား No I'm not ငါဘိုက်မစားပါဘူး But I'm thirsty ငါဒါမဲ့ရေစားနေတယ် Is your friend English မင်းတငယ်ချင်းတွေက English လိုမျိုးတွေလား Yes he is ဟုတ်ပါတယ် Are these your keys ဒါမင်းရဲ့ keys တွေလား Yes they are That's my seat ဒါငါရဲ့ထိုင်ကုန် No it isn't ဒါမင်းဟာမဟုတ်ဘူး Okay အဲ့ဆိုကိုယ့်ဟာကိုပြန်ပြီးတော့လေတခြားလေးလေ့ကျင့်ကြပါနော်